ပရိသတ်များအားလုံးမေမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့ဆောင်းဝင်းနေရဲ့အခက်အခဲတွေ့နေတဲ့ပြည်သူတွေကိုတထောင်နဲ့အုံလိုက်ကင်ပြီးလူတိုင်းမှုတွေပြုလုပ်ခဲ့တယ်မိသားစုနေတူနဲ့ဇနီးပြည့်သူမဲ့တဲ့ဆွေမျိုးရှိတို့ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တစ်ချိန်ကမြန်မာနိုင်ငံမှာပရိသတ်အကြိုက်ဆုံးမင်းသားတစ်လက်အဖြစ်ရည်တည်ခဲ့တာကတော
ထိတ်ဆုံးနေရာမှာရက်တီနိုင်ခဲ့သူတယောက်ပဲဖြစ်ပါတယ်။မြင်းသားကျောင်းနေတူဟာလူကြီးလူငယ်မရွေးကြောက်ကြားလေးပြိတ္တတွေပါအပိခဲ့ကြတာကြောင့်ဖေမြင်းသားနဲ့မှရှင်လို့မရအောင်အအောင်မြင်ဆုံးတယောက်ဆောင်တယောက်ဖြစ်ရက်တီနိုင်ခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့နိုင်ငံရေးအခြေအနေတွေမတည်ငြိမ်ဖြစ်ပြီးနောက်ပိုင်းမှာတော့နေတူကိုဝေဖန်မှုတွေများလာခဲ့တာပါ။ တျောဆောင်နေတူဟာမြန်မာနိုင်ငံဆရာနာတိမ်မှုကာလမှာပြည်သူတွေဘက်ကရက်တီကဲခြင်းမရှိတာကြောင့်ပြည်သက်အားပေးမှုတွေတည်တည်တသာကြာဆင်းလာခဲ့တာဖြစ်ပါတယ်။မကြသေးခင်ကာလတုန်းကလည်းနေတူဟာသူ့ရဲ့ချက်သူဖြစ်သူမတ်သေးဆွေမျက်ရွှေနဲ့မင်္ဂလာပွဲကြီးချစ်ချစ်တဲ့ကျင်းပါခဲ့တာကြောင့်လူမှုကွန်ရက်ပေါ်မှာလူပြောများခဲ့တာလည်းဖြစ်ပါတယ်။ဝေဖန်မှုတွေအများကြီးရင်ဆိုင်ခဲ့ရတဲ့နေတူဟာပြ
sin a lu da na pyu lut de post le rwe go praitat twe si ne ne chin mya wi la kha da phit par de a khu ta kha ma so yin le da na ku tu a mya pe wi ba di so bi ta taung tan au lai pon le rwe go tu ye lu mu kun ye sa myan na ma pho pya la kha da phit par de ni tu ha myama nai ngai ye ma shi sin ye ta mi ta su rwe go ta taung nan au lai kai bi lu dan mu rwe pyu lut ni de phit de a chang tu ye lu mu kun ye sa myan na ma praitat twe go a mya pe wi la kha da phit par de ni du ko chit de praitat twe a ni ne le ta du kho twa pe bo taung so bya se shin tomorrow ye video le ko a song thi ji shu pe de a twa a pi cha tu tiao chin si dai go jesus a thu tin shi ba de a khu lo myama nu pinya shin ni ye ni sin tadin chaung ya re ko ti shi chin ne so yin no tomorrow ye channel le ko subscribe lut tha pe bi ဒီကခေါင်းလောင်းပုံလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုပါရစေရှင်။